Again, I'll go with Nero. Just at the look na chili twema. Na do ya bori so type ya kwebila. Josapi o sauti gevamya. Akurona bima pacing to it. In November 2009, ASEAN launched 3 volunteer projects in Myanmar, targeting over 5,000 households across 46 least-assisted villages in the cyclone-affected areas of Labota, Pyaupong, Konyango and Koh Mu. ASEAN partnered with local and international NGOs on the 3 projects, including ACTED, Border Areas Development Association, Action Aid and Aung Yadana Social Association, with the support of 20 volunteers from 6 ASEAN member states. The farmers, the fishermen, they all have knowledge in their own areas. So for this kind of projects, they are actually the experts and they really need to be consulted. Funded by Timor-Leste and Norway, each project had people-centered approaches addressing critical needs and livelihoods, community infrastructure development, water, sanitation and hygiene, disaster risk reduction to strengthen local capacity, and to foster knowledge exchange. We started off something. We initiated the ability to mobilize the community. It has to be a collective decision making, and when you take responsibility for something, you do it collectively. So I believe that we have initiated that. We might have sparked that off in the village, and that's something that even if you leave,
I would like to believe that that will be continued. Volunteers from across ASEAN member states work closely with local volunteers to support the projects, blending expertise from across the ASEAN community with local knowledge and skills. ASEAN volunteers not only learn from each other, but together they bring ASEAN closer to the communities in which they work. All of the volunteers felt like they could make a contribution to the project. Collectively, we were able to work together and do something more than we could have done if it had just been any one of us. နိုင်ငံဗော်လန်တီယာတွေကျွန်တော်တို့ပူးပေါင်းဆောင်တဲ့အခါမှာကျွန်တော်တို့အများကြီးသူတို့ရှိရအတွေ့အကြုံတွေပညာတွေရပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့တွေအနေနဲ့ဟာသူတို့ရဲ့တက်ထားတဲ့ပညာတွေသူတို့ရဲ့တက်ထားတဲ့ဟာကိုကျွန်တော်တို့ share လုပ်ပါတယ်။ဘာလို့ကျွန်တော်တို့အနေနဲ့ကျွန်တော်တို့သိထားတဲ့အတိုင်းအတာနဲ့နိုင်ငံဥနာပြောလို့ပေါ့နော်ကျွန်တော်တို့နိုင်ငံပေါင်းစုံကဗော်လန်တီယာတွေကကျွန်တော်တို့ညီကိုမောင်မတ်တွေရေးရင်းနှီးဆက်ဆံတဲ့ disaster with the Nazi cyclone. This is the news that I know only in Cambodia, only the flood and drought. Right now I know how to identify the risk with the cyclone. I think the spirit of ASEAN togetherness and friendship went down to the grassroots level. Myanmarထားတဲ့ဆိုတာလေလက်ရှိအခြေအနေရတော့မှာပဲကျွန်တော်တို့မျောလင့်ထားတဲ့အတိုင်းတာတဲ့တောင်မှပဲတချို့ကိစ္စတွေပိုနေရရှိတာပေါ့နော်ကျွန်တော်တို့လက်ရှိကျွန်တော်တို့တွေဖန်တီးနိုင်တဲ့ဥစ္စာတွေပေါ့နော်သူတို့ဖန်တီးပြီးတော့ကျွန်တော်တို့အချိန်မှာအသိပညာတွေရောအတတ်ပညာတွေရောတိုးပွားလာတယ်ဥပမာဖက်ဖက်ကပဲနော်ဟိုအတက်တို့ဆိုတာတန်လေးတန်လို့တင်တာပြဒါလည်းကျွန်တော်ပညာရတာပဲနောက်လူနေမှုဘဝမြင့်တင်အောင်လဲအာဆီယံဖန်တီးပေးနေတာဟုတ်တယ်လက်ရှိကျွန်တော်တို့စီဝိုင်းဖူလို့အောင်ဆိုဥပမာဆိုလှေတို့ဘာလို့ဘူးပေးတယ်ဆိုတာကိုတွေကကျွန်တော်တို့အတွက်လူနေမှုစင်တန်းမြင့်မားလာတယ်အကုန်လုံးဗတ်ပေါင်းစုံသူတို့ကပံပိုးနေတယ်ကျွန်တော်တို့ကြေးရွာအတွက်ကတော့ဖွံ့ဖြိုးမှုနဲ့ဖွံ့ဖြိုးမှုအချိန်ရသွားတာပေါ့ဒါပါပဲကျမတို့ရဲ့စီမံချက်ကတူတောင်းနေကို6လပဲရှိတယ်6လစီမံချက်ဖြစ်တယ်ဆိုတဲ့အတွက်ကြောင့်ကျမတို့အခုကအသက်မူဝမ်းကြောင်းပြည့်လည်ထူထောင်ရေးလုပ်ငန်းလုပ်တဲ့အခါမှာလည်းဒီကြေးရွာရဲ့ကိုထူကိုထအဖွဲ့လေးကနေပြီးတော့ပဲဆက်လက်ထိန်းသိမ်းသွားမှာဖြစ်တယ်အဲ့ဒါကျမတို့ရဲ့အောင်မြင်မှုကတော့သူတို့ကိုအကောင်းဆုံးလမ်းပြပေးနိုင်တဲ့အဆင့်တော့ကျွန်တော်ရောက်သွားနိုင်တယ်ဒါပေမဲ့ရေရှည်တည်တဲ့ခိုင်မြဲဖို့ဖြစ်ချင်ဆိုတဲ့နေရာမှာတော့ဒီကလူထုရဲ့ခံယူချက်ရဲ့သူတို့ဥဆောင်နိုင်စွမ်းရဲ့သူတို့တာဝန်ယူတတ်တဲ့စိတ်ပေါ်မှာလည်းမြင်တယ်လို့ကျွန်တော်မြင်တယ်အားတက်လာတော့အားတက်လာဆိုဒီလေတစည်းပိုင်ဆိုင်လာပြီဆိုတော့ကိုယ်မိသားစုနေအတွက်ဟိုတွားရေးလာရင်ပေါ့ဥပမာခက်ခဲမှုရှိတယ်ရေတွေပါကြီးမယ်မုံတိုင်းတွေပါချမယ်လေးပဲဆိုဟိုသူများတကအိမ်ဟိုနော်တွားပြီးတော့ဒီလှေကိုသွားသက်ပြီးတော့မငှားတော့ပေါ့ ASEAN volunteers in Myanmar have shown that a small number of people can have a big impact at the community level, both in terms of implementing much-needed projects, but also spreading awareness and knowledge of ASEAN. The lessons learned will be vital in rethinking the approach to an ASEAN volunteer program and how it might be implemented elsewhere. Let's say about 40 or 50 meters. I think it should be continuous. We don't need to wait the cyclone to introduce ASEAN volunteers. A skills roster of people who are interested and have signed up to be volunteers. ASEAN can potentially mobilize those people if and when the opportunity and the need arises. ASEAN ဆိုတဲ့အတင်းကိုဒီကုညံကိုတစ်မျိုးလုံးတော်တော်များများသိကုန်ပြီခလေးအစားပေါ့နော်မသိရလို့မရှိတော့အောင်ရှိပါ In terms of the awareness, yeah, it is definitely there. Yeah, and I think that is a good first step. ASEAN တော့လက်ချောင်းနဲ့တော့တင်သားလို့ဗျာ ASEAN ရဲ့အားတွေကအခုတချောင်းစစ်ဆိုတန်ဖို့တော့မရှိဘူးဖြစ်နေတယ်တခုပစ္စည်းထုဆိုင်တော့ဒီတချောင်းရဲ့ကင်တော့မလွယ်အားလုံးဒီပေါ့အားလုံးစုစည်းရင်လက်သီးလို့ဖြစ်သွားပဲအားလုံးကင်တွယ်လို့ရတယ်အဲ့တော့ ASEAN ကျွန်တော်ညောင်းတဲ့ဒုက္ခရောက်တဲ့ပြည်သူလူထုကိုလည်းအများနဲ့ကူညီနေပြီးတော့ယုံကြည်နေတယ်လို့ဟုတ်တယ်
In November of 2008, the TCG, the Tripartite Core Group, that is the Myanmar government, ASEAN, and the United Nations, decided to implement a pilot project as a way of showcasing the needs for recovery after Cyclone Nargis. ID Myanmar was the facilitator on this project, and we chose 6 villages in the Lechi village tract in Pyapon Township. And this was the township that was in the direct path of the cyclone. So this was an area of real need. ကျွန်တော်နာဂစ်မဖြစ်ခင်တော့ကျွန်တော်ရေလုံငန်းကိုလှုပ်ရှားတယ်ပေါ့ဆက်လီတစ်စီးနဲ့ကျွန်တော်ပိုက်အထက်30လောက်ကိုပင်လယ်ပြင်မှာလှုပ်ရှားပါတယ်အဲနာဂစ်အခုဖြစ်ပြီးတဲ့နောက်ပိုင်းတော့ကျွန်တော်ဒီဆက်လီတွေဆုံးရှုံးသွားတဲ့အတွက်ဘလို့မှလုပ်ကင်စားလို့မရဘူးကြီးရတော်များရွှေအသက်က54နှစ်လေလှုပ်ရှားတယ်အခုလို့မုံတိုင်းကြသွားတော့တို့မှရှိတာလေးကုံသွားတော့လေကသူများကိုတွေးပေးစရာမရှိတော့လေကိုထိုးအပ်လိုက်ရတော့တို့မှလှုပ်ရှားစရာဘာမှမရှိတော့We had 6 ASEAN volunteers, 3 from Myanmar and 2 from Philippines and 1 from Cambodia, and lived in the village. They helped steer the project, but it was also an exchange, really. Villagers teaching them a lot about what they had been through and what their needs were. And for the volunteers, it was just to be able to communicate that to the rest of the world. At first, we addressed the immediate needs for farm families and vegetable growing families to be able to plant again. So we gave out fertilizer and vegetable seed packets. And then the other need was for immediate jobs, casual employment for landless people. There was a need to rebuild infrastructure such as jetties or footbridges or roads that have been washed away and destroyed in Nargis. So we decided to combine the building of those with being able to provide daily wage employment at the same time. ဒီစီဝေးမှာကျွန်တော်ခေါ်လိုက်ပြီးတော့ဒီဒါရွာသူရွာသားတို့ဒါတော့ဦးတော်တို့ဒီနေ့ခေါ်လိုက်တဲ့အကြောင်းရင်းအောင်ဒီရွာမှာဘာလို့လဲဆိုတာကိုရွာသူရွာသားရက်မိရက်ဖာကိုကိုယ်တိုင်ပဲစဉ်းစားပါစဉ်းစားပါဆိုပြီးပြောပြီးသူ့ကိုစဉ်းစားခံနေတော့ပထမကြောင်နေရပေါ့ဘာပြောရမှန်းမသိဒီရွာသူရွာသားတွေစိတ်ထဲကနေလာတဲ့ဟာကိုကျွန်တော်ကတကယ်အစစ်မှန်ကိုကျွန်တော်တို့ကျွန်တော်ကအစစ်မှန်ကိုကျွန်တော်တို့ပြောပြတာလေဟုတ်ကဲ့အမြင်ကြည်လင်သွားတဲ့သဘောပေါ့ဟုတ်တယ်မလားအဲ့လိုပြောလဲရတော့ကျွန်တော်တို့အဲ့လိုပဲပြောသူ့နိုင်ဝက်လောက်အချိန်ပေးလိုက်တယ်နိုင်ဝက်အချိန်ပေးပြီးတော့သူ့ကိုဒါစဉ်းစားပလိတယ်ဆိုပြီးကျွန်တော်ဖယ်လိုက်အပြင်ထွက်ပေးလိုက်တယ်အဲ့တော့သူ့အထဲမှာပဲဒါပူညံနဲ့ပေါ့နော်ဒါဒီနိုင်ဝက်လည်းပြည်ရောဘလို့ပဲပူညံဖြစ်ပလိတယ်သူ့ရွာသူ့ချက်တာပဲသူ့ရွာမှာသူ့ဘာလို့လဲသူသိလာပဲကြာလာနိုင်ဝက်လောက်လည်းသူစဉ်းစားလိုက်ကောအဖြေထွက်လာကျွန်တော်တယောက်တည်းအတွက်ကိုတော့မပြောလို့ပေါ့နော်ပြည်သူတွေဒီခုចောင်းသားတွေရောဗာတွေရောအကုန်လုံးကောင်းရေးရတော့ဒီခုចောင်းတက်မှာတရားစင်းတော့ရှိနေတော့ចောင်းသားတွေသွားရေးလာရေးဟိုဘကန်ဒီဘကန်လောကူသွားလို့ရခုတိုင်းဆိုကလေးတွေရေတွေကဖြတ်ကူရတာနဲ့လေကြုံရှိမှကူရတာနဲ့အဲ့လိုဖြစ်လိုအပ်ချက်ကဘာရှိတယ်လဲဆိုရင်တစ်အချက်ကတော့အရွာလမ်းလေးပေါ့နော်ရွာလမ်းကလည်းအစအတော့ဆိုလို့ရှိရင်ဘာမှမဖြစ်ဘူးရှုံ့ပွက်လမ်းကြီးပေါ့ဆရာအခုကျောင်းသားတရားနဲ့35အောက်ရှိတယ်နေ့ကိုတစ်ခေါက်လျှောက်တယ်ညကိုတစ်ခေါက်လျှောက်တယ်တနေ့ကို2ခေါက်လျှောက်တာနဲ့ဒီလမ်းနောက်ရက်တွေဆိုလျှောက်လို့မရတော့မိုးကြလာဆိုဘော်ဒီပေါက်ကျောင်းသားတွေကမှစအခက်အခဲဖြစ်တယ်နောက်ဖုန်းကြီးရဟန်းတာမနေရမှစကျောင်းကနေဆွန့်ခံသွားရင်ဧကတိပြင်းပိုင်အကုန်ရှုံ့ပေးတယ်ဥပမာဝင်ဦးလာမြတော့ဆန်းတက်တော့အေးခိုင်တဲ့တတိကလေးကြီးရွာသူရွာသားများရွာမှလုံသား15ဦးတို့ဖြင့်အောက်ပါလုပ်ငန်းများဆောင်ရွက်ပါတယ်လက်ကမ်းစာတောင်လေးမှာဘယ်လိုမျိုးလဲဆိုတာဒါကျွန်တော်ဒါလုပ်ငန်းဆောင်ရွက်မိသူများဆိုတဲ့နေရာမှာရွာသူရွာသားများဆိုတဲ့နာမည်ကိုကျွန်တော်ထည့်လိုက်တယ်အကုန်လုံးကိုကျွန်တော်ဒီတက်နိုင်များရှိများဟာသတင်းချက်လက်တွေအကုန်လုံးကိုထည့်ထားအဲ့တော့သူသိသွားပြီသိသွားတော့ဘာဖြစ်သွားလဲဆိုတော့သူခံစားမိတော့ဒါငါ့ကိုလမ်းပဲအဲ့တော့ငါ့ကိုကူညီမယ်ဆိုတဲ့နေရာမှာသူကဒီကာယအားနဲ့ကူညီနေမကဘူးညာနာအားနဲ့ပါကူညီရယ်အဲ့လားတွေကကိုကြည်ပြူတို့ကလက်ကမ်းစာဆောင်လေးတွေနဲ့အတူတူပေါ့နော်အဲ့လိုလဲပေးထားတယ်ပေးပြီးတည်ထားတယ်ပေါ့စားဆောင်နဲ့လည်းပေးတည်တယ်သူတို့ကိုယ်တိုင်ကလည်းပြောပြတယ်ရှင်တော့မသိရတော့ဘာမှမသိဘူးဟိုပြောမှဆိုလို့ရှင်တော့မျက်စိမမြင်တဲ့လူတယောက်လိုပေါ့နော်အမှောင်ပဲပေါ့အမြဲတမ်းဒီလိုသိလိုက်တော့ဒါကိုမျက်စိအလင်းရနေတဲ့လူလိုပေါ့လေပြောမှဆိုရင်တရဝါသွားနေလဲတရဝါသွားနေတယ်ပေါ့တက်ရှိသွားနေလဲတက်ရှိပေါ့နော်အမျိုးမျိုးပေါ့တက်ရှိတမဲ့ခွဲခြားလို့ရတယ်လို့ပေါ့အဲ့လိုမျိုးဝမ်းတော့တာပေါ့တရွာလုံးဝပြီးတော့ဆန်လာဒီလမ်းမဆက်သွယ်ရေးလောက်ပေးပါပေါ့လမ်းကြီးဖွံ့ဖြိုးသွားရင်တာယာဝါရင်သွားလို့လာလို့စီကားသွားတယ်ပေါ့နော်လမ်းမဆက်သွယ်ရေးကောင်းသွားတယ်ပေါ့
လမ်းလောက်တော့ဗောနော်ကျမတို့ကလည်းဆန္ဒတွေဗောနော်ကိုလည်းဝင်လဲဝတယ်ကုသိုလ်ကောင်းမှုလည်းပြုတယ်တရွာလုံးရကောင်းသားရေးအတွက်ဆိုပြီးကျမတို့ဝင်လောက်ပါတယ်ဒီတနေ့2000လုံးနဲ့ဆိုလို့ရှိရင်ကျွန်တော်တို့သားဖ2ယောက်ရှိတယ်တနေ့4000ရတယ်4000ရလို့ရှိလို့ရှိရင်ကျွန်တော်တို့ဒါကိုစားသွားမယ်ကျမ်းမာရေးမကောင်းရင်လည်းကျမ်းမာရေးနဲ့ဒီထဲဥစ္စာကိုကုရမယ်နောက်တစ်ချက်ကကျွန်တော်တို့အခုမိုးရွာခံနီးလာပြီဆိုကျွန်တော်တို့အိမ်ကြီးပြင်ရတော့ဒါတွေကကျွန်တော်တို့ဒီထဲကိုထည့်ရမှာအော်ရေစီကန်နဲ့လမ်းတို့ဘုံနေတို့ကျေးဇူးတင်တာပေါ့သဘောကျတယ်လေမဟုတ်ဘူးလားကိုတရေသွားတဲ့အထိဘိုးစင်ပေါင်ပွဲလေပြီးသွားပြီနော်ကိုကလှူဒန်းတာတော့ကိုစားပလိုက်တာလေအခုမရှိတော့ဘူးကဲအခုသူတို့စောစောကလှူတာကိုရတယ်ကိုစားပလိုက်ပြီအခုကိုမလှူတော့ကိုစားစရာတော့မရှိတော့ဘူးနော်ဟိုလမ်းရဆိုရင်ကိုပြေးပြီးတော့သွားလိုက်မယ်ဥပုပ်ဝါဆောင်မယ်ရောက်သွားပြီလေဒီသားကြီးဟာအထူးအပြင်ပေါ့နော်ဘိုးတို့ကမခိုင်ကုန်းစားလူကចောင်းသားတွေပါចောင်းသွားတဲ့ခါကြလို့ရှိရင်ကလေးဒီမှာဒီထဲကြာမလားဟဲ့ဘာလဲညာဆိုကြည်မီးပါကြီးကပူရတာပေါ့အခုလိုသရားတွေကောက်သွားတဲ့သရားကောက်သွားတဲ့ခါကျတော့ပူစရာလုံးဝမရှိတော့ဘူးသရားကလည်းလက်တန်းတွေပါနေနေဆိုတော့ကြနန်းနာလေးဖြစ်ထားတဲ့အတွက်ကြောင့်ចောင်းသားတွေအတွက်လည်းပူစရာမလိုဘူးတိတ်ကြီးရွယ်ဦးလေးတဲ့သရားကနေတော့ချော်ချက်ကြမှာတို့ဘာလို့ညာတို့ဒါမျိုးတွေလည်းခက်ခဲမရှိတော့ဘူးဈေးတယ်ဆိုလို့ရှိရင်လည်းငါတို့ဒီမှာဆိုလို့ရှိရင်လည်းရေလုံငန်းသမားတွေရှိတယ်ပေါ့နော်ရေလုံငန်းသမားတွေရှိမှဒိုင်တို့ဘာလို့ညာတို့မရှိဘူးပေါ့မရှိတဲ့အခါကျတော့ဒီတရားလမ်းမဆက်သွယ်ရေးလည်းကောင်းတယ်တရားလည်းကောင်းတယ်ကောင်းမွန်နေတယ်ဆိုတော့အချိန်မရွေးပေါ့နော်နာရီမရွေးရောင်းဝယ်ဖောက်ကားလို့လည်းရတယ်လာဖို့လို့လည်းရတယ်လာပြီးတော့ကိုယ်ပိုင်ကိုမိမိကိုယ်တိုင်လည်းလာရောင်းလို့ရတယ်ရောင်းဝယ်ဖောက်ကားမှုလည်းပို့ပြီးတော့တွင်ကျတယ်ပေါ့တွင်ကျတဲ့အခါကျတော့တို့မှလည်းစီးပွားရေးကပို့ပြီးတော့တွက်လိုက်တယ်ပေါ့ဒီလမ်းအဓိက ID လမ်းမဟုတ်ဘူး TCG လမ်းလည်းမဟုတ်ဘူးသုံးပွင့်ဆိုင်မဟုတ်ဘူးသုံးပွင့်ဆိုင်မဟုတ်ဘူးဒီလမ်းအဓိကဒီရွာလမ်းWe've seen all 6 villages here work very hard to rebuild their lives, and we hope that we have been able to help them. Today, we're here to celebrate the achievements of the village, and not us. Do we? Count of 3. 1, 2, 3. Coming from a context of disaster, post-disaster situation, you can't really blame people if they're really focusing on their family and what their needs are. But there is also a point where you have to get them to thinking about community. And it's, I think, the turning point for this project. Our infrastructure projects were designed to hire people from the villages. So it's going to help generate job opportunities for them, especially for the landless laborers in the immediate term, providing them work to get them for them to be able to get money and provide food for their family. But it also works in the long term. အခုနှစ်ပတ်လည်းအကျိုးရှိတာပေါ့ဒီရွာအတွက်လန်ဒါလည်းရဒီမှာရှိရရွာသားတွေအလုပ်လည်းရပါပေါ့နော်အဲ့လိုမျိုးအကျိုးရှိပါတယ်တဲ့ဆိုပြီးတော့ပြောပြတာပါဝိုင်းဝန်းပူပေါင်းပြီးတော့ဆောင်းရချဖို့အဲ့အဓိကရွေးချက်ကတော့အဲ့ဒါပါကော်မတီဖွဲ့တဲ့နေရာမှာအမျိုးသားရောအမျိုးသမီးရောလူကြီးရောလူငယ်ရောပေါ့နော်ပါစီခြင်းပါတယ်ဒီကတော့ဟိုမှာဒီနေ့ရဟိုမှာကဲအဲ့ဒါဆိုကျန်တဲ့လူတွေရောအမျိုးသမီးရမှာဘယ်သူနဲ့တင်းတော်မယ်ထင်တယ်ရွာသားတွေကဘယ်သူနဲ့တင်းတော်မယ်ထင်တယ်ကဲအားလုံးသဘောတူလားသဘောတူရဲ့နော်The only way to get their trust is to be transparent about what you intend to do, what you're doing, and what you have done. So you have to lay it out.
လုံသမားတွေရောက်လာနိုင်ပါတယ်အဲ့ဒီခါကျတော့ကျမတို့ကမူလ2000ဈေးပေါက်တယ်ဆိုလို့ရှိရင်အဲ့ဒီ2000တန်နည်းနည်း short ပြီးတော့ပေါ့နော်ပေးဖို့ဆိုပြီးတော့ကျမတို့ဒီ country director တွေကနေပြီးတော့မှာလိုက်ပါတယ်ဆိုတော့ကျမတို့လည်းဒါဒီမတို့အကိုတို့စဉ်းစားနိုင်အောင်လို့ပေါ့နော်ကျမတို့ကဒါဒီပြီးခဲ့တဲ့ရွာတွေမှာဘယ်လိုဆုံးဖြတ်ခဲ့တယ်ဆိုတဲ့အကြောင်းကိုနည်းနည်းပါပြောပြတာပါရှင်လက်ရှင်းလိုက်ရပြရှင်းလိုက်ဟုတ်ကဲ့လားဒီလေးပြောကြပါဟုတ်ကဲ့လက်ကန်စာဆောင်ထဲမှာဒီချက်တယ်လေးထည့်ပါကျွန်တော်ဟိုစပြောမယ်ဆိုတော့ကုန်ကြစိတ်တော့ထည့်ရမှာပေါ့နော်ကုန်ကြစိတ်တို့နေရွက်စိတ်တွေအဲ့လိုလောက်သမားပဲနေရဘယ်နေရနဲ့ပြီးစဉ်းစားထားတယ်အဲ့လိုပါပြီးနောက်တဲ့တစ်ခုကဒီဟိုဟာလေးတွေလုံးဝကောင်းပါဒီစောင်းပုံလေးကောင်းပါလေစောင်းပုံလေးတစ်ခုပေါ့တက်ကြွရှိအောင်ကောင်းတယ်နိုးကြလာပါဘူးနော်လောကနိုးကြတာပေါ့အဲ့လိုစဉ်းစားကြပါအဲ့ဒီမှာတော့ရပါရွာအလှကိုလေသူကပနာရတော့လမ်းနဲ့ပါလေသူတို့တီးချိုပြလိုက်တော့သူသဘောပေါက်ပါမှာဒါပေမဲ့နောက်တစ်ဖက်ကိုခေါ်လိုက်ဦးမှာပါနော်Eventually, when we had a second mass meeting, I think they showed more interest in it, in the way that they were actually fighting over what village infrastructure to build. ပြောပြီးသူ့ကိုစဉ်းစားခံနေတော့ပထမကြောင်နေရပေါ့။ဒါပြောရမှန်းအောင်မသိ။ဒီရွာသူရွာသားတွေစိတ်ထဲကနေလာတဲ့ဟာကိုကျွန်တော်ကတကယ်အစစ်မှန်ကိုကျွန်တော်တို့ကျွန်တော်ကအစစ်မှန်ကိုကျွန်တော်တို့ပြောပြတာလေ။ဟုတ်ကဲ့။အမြင်ကြည်လင်သွားတဲ့သဘောပေါ့။ဟုတ်တယ်မလားအဲ့လိုပြောလဲရတော့ကျွန်တော်တို့အဲ့လိုပဲသူ့ကိုနိုင်ဝက်လောက်အချိန်ပေးလိုက်တယ်။နိုင်ဝက်အချိန်ပေးပြီးတော့သူ့ကိုဒါစဉ်းစားပလိသေးဆိုပြီးကျွန်တော်ဖယ်လိုက်တယ်။အပြင်ထွက်ပေးလိုက်တယ်။အဲ့တော့သူ့အထဲမှာပဲဒါပူညံနဲ့ပေါ့နော်။ဒါဒီနိုင်ဝက်လည်းပြည်ရောဘလို့ပဲပူညံဖြစ်ပလိသေး။သူ့ရွာသူ့ကိုကြက်တာပဲ။သူ့ရွာမှာသူ့ဘာလို့လဲသူ့သိလာပဲကြာလာ။နိုင်ဝက်လောက်လည်းသူ့စဉ်းစားလိုက်ကောအဖြေထွက်လာ။ကျွန်တော်တယောက်တည်းအတွက်ကိုတော့မပြောလို့ပေါ့နော်ပြည်သူတွေဒီခုចောင်းသားတွေရောဗာတွေရောအကုန်လုံးကောင်းရေးရတော့ဒီခုចောင်းတဲ့မှာတရားစင်းတော့ရှိနေတော့ចောင်းသားတွေသွားရေးလာရေးဟိုကန်ဒီဘကန်လောကူသွားလို့ရခုတိုင်းဆိုကလေးတွေရေတွေကဖြတ်ကူရတာနဲ့လေကြုံရှိမှကူရတာနဲ့အဲ့လိုဖြစ်လာမြင့်တော့ဆန်းတဲ့တော့ဤခိုင်နဲ့တလိကလေးကြီးရွာသူရွာသားများရွာမှလုံသား15ဦးတို့ဖြင့်အောက်ပါလုပ်ငန်းများဆောင်ရွက်ပါမည်ဒီလက်ကန်းစာတောင်းလေးမှာဘယ်လိုမျိုးလဲဆိုတာကျွန်တော်ဒါလုပ်ငန်းဆောင်ရွက်မိသူများဆိုတဲ့နေရာမှာရွာသူရွာသားများဆိုတဲ့နာမည်ကိုကျွန်တော်ထည့်လိုက်တယ်အကုန်လုံးကိုကျွန်တော်ဒီတက်နိုင်များရှိများဟာသတင်းချက်လက်တွေအကုန်လုံးကိုထည့်ထားအဲ့တော့သူသိသွားပြီသိသွားတော့ဘာဖြစ်သွားလဲဆိုတော့သူခံစားမိတော့ဒါငါ့ကိုလမ်းပဲအဲ့တော့ငါ့ကိုကူညီမယ်ဆိုတဲ့နေရာမှာသူကဒီကာယာအားနဲ့ကူညီနေမကောက်ညာနာအားနဲ့ပါကူညီရယ်ဒီတနေ့2000လုံးနဲ့ဆိုလို့ရှိရင်ကျွန်တော်တို့သားဖ2ယောက်ရှိတယ်တနေ့4000ရမယ်4000ရလို့ရှိလို့ရှိရင်ကျွန်တော်တို့ဒါကိုစားသွားမယ်ကျမ်းမာရေးမကောင်းရင်လည်းကျမ်းမာရေးနဲ့ဒီထဲဥစ္စာကိုကုရမယ်နောက်တစ်ချက်ကကျွန်တော်တို့အခုမိုးရွာကန်နီးလာပြီဆိုကျွန်တော်တို့အိမ်ကြီးပြင်ရတော့ဒါတွေကကျွန်တော်တို့ဒီထဲကိုထည့်ရမယ်အဲ့လားတွေကကိုကြည်ပြူတို့ကလက်ကန်းစာဆောင်လေးတွေနဲ့အတူတူပေါ့နော်အဲ့လိုလဲပေးထားတယ်ပေးပြီးတည်ထားတယ်ပေါ့စာဆောင်နဲ့လည်းပေးတည်တယ်သူတို့ကိုယ်တိုင်ကလည်းပြောပြတယ်ရှင်တော့မသိရတော့ဘာမှမသိဘူးပေါ့ပြောမှဆိုလို့ရှင်တော့မျက်စိမမြင်တဲ့လူတယောက်လိုပေါ့နော်အမှောင်ပဲပေါ့အမြဲတမ်းဒီလိုတိလိုက်တော့ဒါကိုမျက်စိအလင်းရနေတဲ့လူလိုပေါ့လေပြောမှဆိုရင်သရဝါသွားနေလဲသရဝါသွားနေတယ်ပေါ့တက်ရှိသွားနေလဲတက်ရှိပေါ့နော်အမျိုးမျိုးပေါ့တက်ရှိတည်းမဲ့ခွဲခြားလို့ရတယ်လို့ပေါ့အဲ့လိုမျိုးဝမ်းတော့တာပေါ့ဒီတရားလမ်းမဆက်သွယ်ရေးလည်းကောင်းတယ်တရားလည်းကောင်းတယ်ကောင်းမွန်နေတယ်ဆိုတော့အချိန်မရွေးပေါ့နော်နာရီမရွေးရောင်းဝယ်ဖောက်ကားလို့လည်းရတယ်လာဖို့လို့လည်းရတယ်လာပြီးတော့ကိုယ်ပိုင်ကိုမိမိကိုယ်တိုင်လည်းလာရောင်းလို့ရတယ်ရောင်းဝယ်ဖောက်ကားမှုလည်းပို့ပြီးတော့တွင်ကျတယ်ပေါ့တွင်ကျတဲ့ခါကျတော့တို့မှလည်းစီးပွားရေးကပို့ပြီးတော့တွက်လိုက်တယ်ပေါ့ Today we're here to celebrate the achievements of the village and not us. And I have one more member of the village committee to introduce, and that is this flyer. The transparency flyer was the most important member of the village committee because everyone in the village received a flyer. It has the names of the village committee, the exact budget, how much is spent, how much they bargained for cement, sand, and they all held each other accountable. Count of 3. 1, 2, 3.